နေရှုပ်ဘွဲသွားတာဒီရှူတင်မရှိတဲ့ရက်တွေနေရှုပ်ဘွဲသွားတာတော့ပိုအဆင်ပြေတာပေါ့နော်။အောက်ဆိုပရိသတ်နဲ့ရှုပ်ဘွဲဆိုတာကြာပရိသတ်နဲ့ဓာတ်ရိုက်ထိတွေ့မှုရှိရယ်။ပြီးတော့နေရပရိသတ်တွေဆိုလို့ရှိရင်လည်းကိုဘလောက်ပဲကားရိုက်တွေကျဲဝါကျဲဝါအားပေးကြရယ်ပေါ့နော်။အဲ့တော့ဟိုကိုရှူတင်မရှိတဲ့အချိန်တွေနေမှာတချင်းသွားဆိုတာတောင်းပါရယ်။နေရကြတော့အမှုပညာသမားတွေကိုနေရလူတွေပို့ချစ်ကြရယ်လို့ထင်တယ်။ဘကျူးတို့လည်းတိုင်းသူတွေနေရလူလည်းဖြစ်တယ်။ဘကျူးတို့နေဆိုလို့ရှိရင်မုံမုံအစ်စ်တွေပေါ့နော်။အဲ့လိုနေဆိုမင်းသားတွေလာလို့တချင်းမဆိုတိုင်တော့အဲ့စင်ပေါ်မှာမတက်ရက်ပေးနေရင်သူကကျေနပ်နေရတကယ်ချစ်ကြရယ်သူတို့တကယ်လည်းအားပေးကြရယ်အစ်စ်အမှန်မှန်ပေါ့နော်။အခုရန်ကုန်မှာဒီမြို့မှာကြတော့မြို့မှာကြတော့ဘယ်လိုပြောရမလဲဆိုတော့မင်းသားမင်းသမီးမဟုတ်လဲဖက်ရှင်တွေကြရဲလှကြရဲတယောက်နဲ့တယောက်ကအပြိုင်ဆိုင်ပေါ့နော် Facebook ခေတ်ကြီးမှာကြအရင်ဟိုမနှုံးပညာသမားကိုအပြင်မှာမြင်လိုက်လို့ရှိရင်ဟဲဟိုဟိုနေမှာလိုမျိုးပြပြတလဲလဲဟိုသွားတီဟိုလိုက်နှုတ်ဆက်တာတွေပါတိတ်မရှိတော့ဘူးပေါ့နော်အခုကအကောင်လုံးအင်တာနက်ခေတ်ကြီးမှာဆိုတော့အများတန်းဟိုလိုက်လွှင့်ရင်လည်းတွေ့နေရတယ်အပြင်မှာတွေ့လို့ရှိရင်အော်ဟိုကမေးပြီအော်ဟိုကဘာလို့အဲ့လိုမျိုးပဲမြို့မှာကြာအဲ့လိုလောက်ပဲရှိနေမှာကြတော့အမှုပညာသမားတွေကလည်းရှားရယ်လေရှားတော့ကိုသွားတဲ့အချိန်ကြာလို့ရှိရင်ပို့ပြီးတော့အားပေးကြရတယ်သူကပို့ပြီးတော့လည်းချစ်ကြရတယ်အားပေးမှုလည်းပို့ရတယ်နေရပြိတ္တကတော့ပို့အားပေးကြတာပေါ့ဟုတ်အဲ့ဒီတိုင်းပဲဟိုဘကျိုးကလောပေါ့နော်ကလောရောက်တော့တော်တော်များများအဲ့ပန်းခင်းနဲ့ဓာတ်ပုံရိုက်တယ်ဆိုတော့ပန်းခင်းကဘယ်နားမှလည်းမသိဘူးဆိုကိုလည်းမရိုက်ဖြစ်ဘူးအဲ့နဲ့လမ်းသွားရင်လည်းပန်းခင်းကိုတွေ့ပါအဲ့ကိုမရိုက်ခင်မှာအဲ့ပန်းနှမ်းခင်းပြတ်တယ်လို့ဘာဟိုနန်းကင်းပိုင်ရှင်ကြီးက interview တွေလာတယ်လေနန်းကင်းကြီးဓာတ်ပုံလာရိုက်တဲ့လူတွေဆိုလို့ရှိရင်တက်ယူမဆိုင်ကြပဲတက်နှင်းကုန်ကြတယ်သူတို့စာဝင်နေထိခိုက်တယ်ပေါ့နော်အဲ့တော့ကိုလည်းရိုက်ရင်ကောင်းမလားမရိုက်ရင်ကောင်းမလားပေါ့ဆိုတော့အဲ့နဲ့ကားပေါ်မှာဘာပါလဲမသိဘူးလို့အိမ်ရေဆိုသူ့ရကောက်ဆုပ်ပြီးသွားရိုက်လိုက်တာရိုက်တော့လေဘကျိုးဆိုတော့ကလေးမှမဟုတ်တာပန်းနှမ်းကင်းကိုနင်းမိရတော့နင်းမိလားမနင်းဘူးလားဆိုကိုကိုတိုင်းဂရုစိုက်ပြီးသွားရလေအာတော်တော်များများဟိုနင်းအရှိမနင်းထားတော့လမ်းလိုမျိုးဖြစ်နေရအာလမ်းလိုမျိုးဖြစ်နေတဲ့အတွက်ဘကျိုးကအဲ့လမ်းလေးအတိုင်းပဲရိုက်တာပါဟိုလိုမျိုးတိုးကျိတ်ပြီးတော့မရိုက်ဘူးဒါပေမဲ့ကိုကအမှုပညာရှင်ဖြစ်တဲ့အတွက်လူကအာကောင်းတာနဲ့မကောင်းတာနဲ့လာလို့ရှိရင်တော့မကောင်းတာအရင်ပြောချင်ကြရလေအဲ့တော့အာနှမ်းကင်းကိုတက်နေတာဘာဖြစ်တယ်ညာဖြစ်တယ်ပေါ့မသိလို့ရှိရင်ကိုတယောက်ထဲပဲနှမ်းကင်းကိုဖြတ်ထားသလိုလိုပြောခံလိုက်ရတော့စုံပဲဒါပေမဲ့အာကိုဘာလုပ်ခဲ့လဲဆိုတော့ကိုအတိဆုံးပဲလေကိုကိုကောင်းအောင်နေဖို့ပဲရေးကြည့်ရဲအဲ့တော့နှမ်းကင်းပြက်လောက်ထိအောင်လဲဓာတ်ပုံမရိုက်ခဲ့ပါဘူးလို့ဒီတိုင်းပဲဟိုလမ်းကျင်းကျင်းလေးမှာပဲဓာတ်ပုံလေးရိုက်ခဲ့နှမ်းကင်းလေးကိုလည်းမဝင်ပါဘူးကိုကလည်းဒီမရိုက်ခင်မှာလဲအဲ့လိုအပြောခံရမှာစိုးလို့တောင်မှကျွန်မနှမ်းကင်းကိုမနှင်းခဲ့ပါဘူးလို့လည်းရေးထားပါတယ်လို့ဝိုင်းကတကယ်တော့အရင်တော့မပိန်ကြဘူးအဲ့လိုဝဝဝဝပြပြလေးပဲနေနေတာဒါပေမဲ့လည်းကိုအမှုပညာလုပ်နေရတာလည်းဖြစ်တယ်ပြီးတော့အပြင်ပြိသက်တွေအနေနဲ့လည်းဝရတယ်လို့ပြောကြရပါတော့အဲ့တော့ကိုအမှုပညာကိုဆက်လုပ်မှဖြစ်တဲ့အတွက်သူတို့စကားလည်းနားထောင်ပေးရမယ်နောက်ကင်မရာထဲမှာလည်းအဆင်ပြေအောင်လို့ကိုယ့်ဘာကိုယ် body ဝိတ်ချရမယ်အဲ့ကြောင့်ဝိတ်ချနေရအဲ့ဒါ base တွေများလာလို့လည်းဖြစ်မှာပေါ့နော်တချို့ကြတော့လည်းအရင်တော့ဆိုလို့ရှိရင်ကိုတင်လိုက်တဲ့ပုံကဘာကြီးအဲ့လိုဟော့ရှော့လည်းရန်ဟော့တာတွေလည်းမတင်ဖြစ်ဘူးအဲ့ပုံကလည်းမရည်ရွယ်ဘူးဒီတိုင်းပဲရိုက်ပြီးတင်လိုက်တာဘောင်းမီကလည်းအဲ့လောက်တိုးမှလည်းမစဉ်းစားလိုက်မိဘူးအဲ့လိုမျိုးဖြစ်သွားတော့တင်လိုက်တယ်ပေါ့နော်ပြန်လဲမဖြတ်ဖြစ်ဘူးခါတိုင်းဆိုအမေကချက်ချင်းဖြတ်အခုဒီရက်ပိုင်းအမေကအလုပ်ရှုပ်နေတာမကြည့်ဖြစ်ဘူး Facebook ကိုအဖြတ်တယ်လို့ဖြတ်လို့လည်းမပြောအဲ့တော့ကိုလည်းမဖြတ်တော့ page တွေတော့များလည်း share ရတယ်အဲဒါပေမဲ့အဲ့ page အောက်က comment တွေတော့ရောင်းလို့တော့ရင်လို့သွားမဖတ်တော့အရင်တော့ဆိုလို့ရှိရင် page တွေက share ရလို့ရှိရင်အောက်က comment ဖိုင်ထိုင်ထိုင်ငိုတာပါရေးထားမှရိုင်းလိုက်တာပဲဖြစ်တယ်ညာဖြစ်တယ်ပေါ့နော်အခုကျဟိုကိုလည်းမဟုတ်တာလုပ်နေရမှာမဟုတ်ဘူးကောင်းကောင်းနေတယ်အာကိုလုတ်ဆရာရှိရပဲကိုလုတ်တယ် Facebook ကဖြစ်ဖြစ်တဲ့ဟာကြီးတိတ်ပြီးတော့မခံစားမိတော့ဘူးပေါ့နော်တို့ share ပေးတော့လဲ share ပေးပြီးတော့ကောင်းတာရေးတဲ့လူလဲကျေးဇူးတင်တယ်မကောင်းတာရေးတဲ့လူလဲကျေးဇူးတင်တယ်ဘာလို့လဲဆိုအချိန်ပေးပြီးတကူးတကလာမှန်ပေးကြအာပြီးတော့အမှုပညာသမားငါ့ကိုအကုန်လုံးချစ်ရမယ်လို့မှမရှိဘူးလူတောင်မှအကြိုက်ချင်းကတူကြတာမဟုတ်ဘူးလေအဲ့တော့ကိုကိုချစ်တဲ့လူလဲရှိရဲမချစ်တဲ့လူလဲရှိရဲလာဝေဖန်ပေးလို့လဲကျေးဇူးအများကြီးတင်ပါရဲ့အာဘာကြောက်လဲဆိုတော့ဗကြီးကနည်းနည်းဝရတယ်ပေါ့နော်ကိတ်တာတော့မဟုတ်ပါဘူးရေဝရတာပါအဲ့လိုမျိုးဝရတယ်ခဏကိုပြီးတော့သူများကဒီအင်းကြီးစွတ်ကျဲဝှထားရင်တော့မှဗကြီးစွတ်ကျဲဝှလို့ရှိရင်ပို့ပြီးတော့လူကောင်းရကြီးနေပေါ့အဲကြောင့်မို့လဲ body ရောက်လဲဖြစ်ကောင်းဖြစ်နေတယ် body ကတော့ဗကြီးက perfect ဖြစ်နေရတော့မဟုတ်ဘူးပေါ့ဝါပါတယ်လို့အဲ့နောက်ပိုင်းမှာအရင်ပိန်တော့တိတ်ပြီးလူမသိဘူးဝါလာမှာပဲလူသိတော့တိတ်တော့ဝေးမချခြင်းဆိုင်ကတော့ဒီရက်ပိုင်းသွားဖို့မကြည့်ဖြစ်ဘူးပေါ့နော်ဘာလို့ shooting ကတစ်ဖက်နဲ့ဆိုတော့ဆိုင်ကတော့အဲ့အများတန်းတော့ထွက်တဲ့ fashion တွေအစ်တစ်တွေအကုန်လုံးကအများတန်းဆိုင်မှာတော့ရှိရပါဆိုကိုကိုယ်တိုင်သွားမဝင်နိုင်တော့ဝယ်တော်ရင်လည်းဝယ်တော့fashion အစ်တစ်တွေဆိုရင်တော့အကုန်လုံးရှိရအဲတော်တော်များများပဲကြီးပရိသတ်တွေလာဝယ်ကြတာများတော့ပကြီးမရှိလို့ရှိရင်ဟိုမှာတသိန်းမိုး
အပကြီးဆိုင်ထိုင်ဖြစ်တဲ့နေဆိုတော့ Facebook မှာတင်လို့ရှိရင်တော့အဲ့ဒီလူတွေရမ်းလာတယ်ပေါ့နော်အဲကြောင့်ဘကျူခင်တဲ့လူလည်းရှိရဲအဲတချို့ကြာမြင်မှုချင်းလို့လာဝယ်ရလည်းရှိရဲတချို့အပြင်ပရိသတ်တွေလည်းရှိရဲအဲကြောင့်မလို့ဆိုင်မှာလည်းအဲလာပြီးအားပေးကြပါလို့ပြောချင်ပါတယ် Face ကလောက်ထားကြတယ်တော်တော်များများအာသူတို့ online shopping ဝယ်ခြင်းတယ်ပေါ့နော် key way ရဲ့လူတွေကြာတော့ဝယ်ခြင်းတယ်ဆိုတော့ဘကြီးကလည်းအဲအဲ့ဒါလည်းကိုကိုတိုင်းမကင်နိုင်တော့သူတို့မိတဲ့ဟာအကောင်အောင်ချက်ချက် reply ပြန်နိုင်မှာကောင်းတာလေအဲကြောင့်မို့လို့အခုမှပဲကိုကတခြားကိုညီမလေးကိုဂိုင်ခိုင်းပြီးတော့အဲ base ကနေပြီးတော့ online shopping လုပ်ပြီးရောင်းနေတာဟာအဟန်နီဟန်နီဟောက်အိမ်နာမည်လောက်ထားအဲဟန်နီ online shopping ဆိုပြီးလောက်ထားအာဘကြီးကိုအားပေးကြပါလို့တော်တော်များများကားမြိုက်တော်ဦးထင်စီးပွားရေးပဲလုပ်တဲ့ထင်နေကြရယ်ပေါ့နော်အဲစီးပွားရေးလည်းလုပ်ပါရယ်လို့ကားလည်းရိုက်ပါရယ်အခုရုပ်ရှင်ကားကြီးလည်းထွက်ဖို့ခုနကားလောက်ရှိပါသေးရယ်လို့ယုံတင်မှုအင်္ဂလိပ်နဲ့တုတ်ပြီးတော့ပါရိုက်ထားရင်အများကြီးရှိသေးရယ်အဲဆောင့်ကြည့်ပြီးအားပေးကြပါလို့ပြောချင်ပါတယ်